ဒီနေ့တိုင်းတင်ဆက်အစီအစဉ်ကနေကြိုးဆိုလိုက်ပါတယ်ဒီအစီအစဉ်ကိုဒေါ်ဝက်ဖွဲ့သားတို့ကအစီအစဉ်တင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမယ့်တင်ဆက်တွေကတော့စကောင်းစီတားဟာတင်းနှင်းတိုင်းတိုင်ကိုလာတဲ့ခီးသွားတွေကိုစစ်မှုထမ်းကိုက်ဖို့ဖက်စီဓာတ်တွေရှိနေတဲ့အကြောင်းတင်းနှင်းတိုင်းတိုင်တဲကစခန်းတစ်ခုကိုစကောင်းစီတပ်ဖွဲ့ဝင်တွေစွန်ခွာသွားတဲ့အခြေအနေဒွေမျိုးရှိစကောင်းစီဝင်ကြီးအေယာကအဆောင်ရဲတပ်သားရဲ့အလောင်းရေမြောင်တွေတွေ့ရှိခဲ့တာတော်ခဲမှာမုတ်တဲထန်စွာရွာတုံတာနဲ့အတူလေပြင်းတက်ခိုက်တာတွေပါဖြစ်ပေါ်နေတဲ့အကြောင်းစစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နေကြီးကြောင့်တိုက်ထူဒေသခံလူငယ်6ဦးသေဆုံးပြီး30ကျော်ထဏ်ရာအရခဲ့တဲ့အခြေအနေစစ်ကောင်စီရဲ့အရှိန်မြောင်တိုက်စစ်ဌာနချုပ်ကိုတည်ယူလိုက်ပြီးလို့ကိုကတပ်ကသတင်းထုတ်ပြန်တာထိုင်မှာရဖက်မုတ်ထွေအဝဲတဲ့မြန်မာနိုင်ငံသားလူငယ်တို့ကားတိုက်ခံရပြီးသေဆုံးသွားတဲ့သတင်းတွေကိုနှာစင်ရမှာပါစကောင်စီတပ်ဟာတင်းနှင်းတိုက်ကိုလာတဲ့ခီးသွားတွေကိုစစ်မှုထမ်းကိုက်ဖို့ဖမ်းဆီးတာတွေရှိနေပါတယ်စစ်မှုထမ်းတတိယအတုံးကစားပြီးစစ်မှုထမ်းဆူဆောင်ရခလာတာကြောင့်အခုလိုခီးတွေကိုဆူဆောင်လာတာလို့ပြောဆိုနေကြပါတယ်အခုတပတ်စစ်မှုထမ်းဖို့တင်းနှင်းတိုက်ကလူ50ပြေးဖို့လိုနေပါတယ်အဲ့ဒီအတွက်လူသစ်မစူရလို့တိုက်တွေကိုဝင်လာတဲ့သူတွေကိုဖမ်းဆီးနေတာလို့တတိယရင်းမြစ်တွေကဆိုပါတယ်အဓိကအားဖြင့်တိုင်းနယ်ပြည်နယ်တည်တည်ကလူငယ်တွေဟာတနင်္သာရီတိုင်းကိုဖြတ်ပြီးထန်းနိုင်ငံတဲ့ဝင်ရောက်မဲ့သူတွေကိုပြစ်မှတ်ထားဖမ်းဆီးနေတာပါရန်ကုန်တိုးဝဲပြေးဆွဲနေတဲ့ကာသမာတွေလည်းအကြောင်းပြချက်မရှိပေခိတဲလူငယ်တွေကိုစစ်ကောင်စီကဖမ်းဆီးနေတာတွေရှိနေတယ်လို့ထုတ်ဖော်ပြောဆိုထားပါတယ်အဲ့ဒီကိစ္စကိုအတည်ပြုအမိန့်မြန်ဖို့တနင်္သာရီတိုင်းစစ်မှုထမ်းစစ်ခေါ်ရေးအဖွဲ့တာဝန်ရှိသူစီဒေဝက်စ်ကဖိုးချီချီဆက်သွဲခဲ့ပေမယ့်ဖိုးမကင်ပါဘူးစစ်မှုထမ်းပထမအတော့ကနေစားပြီးတိုက်စစ်မှုထမ်းစစ်ကောရေးဖွဲ့ကဒဝဲဝါစ်ကဖုတ်ဆက်မီမြန်တိုင်းပြန်ဖြေးကြားလိရှိပြီးမြင်အခုတာရီယာအချိန်မှာတော့ဖိုးမကိုင်းတော်တာပါဓမ္မရေးရနဲ့ပဋိပက္ခအလေးလာကြီးအဖွဲ့ရဲ့ထုတ်ပြန်ချက်အရစစ်မှုထမ်းဒုတိယအတော့ကစားပြီးစုဆောင်ခံရတဲ့လူငယ်4000ကျော်ရှိတယ်လို့သိရပါတယ်အဲ့ဒီ4000ကျော်ထဲကလူငယ်400ကျော်ဟာစစ်မှုထမ်းဖို့အတင်းအဓမ္မစုဆောင်ခံရသူတွေဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်တနင်္လာတိုင်းတွေကစခန်းတစ်ခုကိုစကောင်းစီတပ်ဖွဲ့ဝင်တွေစွန်ခွာသွားကြပါတယ်ထိုင်းမြန်မာနယ်စပ်တနင်္လာမြို့နယ်မှာရှိတဲ့မုတ်ကပေါ့စကောင်းစီစခန်းကစစ်သားတွေစခန်းစွန်ခွာသွားကြတာပါအဲ့ဒီနယ်စပ်စခန်းမှာပုံပြမြို့ခြေဆိုင်ကမရနှစ်နှစ်လေးတိုင်းကစကောင်းစီတပ်ဖွဲ့ဝင်20လောက်တပ်ဆွဲထားတာပါအဲ့ဒီတပ်ဖွဲ့ဝင်တွေဟာဇူလိုင်လ20ရက်ကမုတ်ကပေါ့စခန်းကိုစွန်ခွာသွားကြပြီးမော်ရော့စခန်းနဲ့ပူပေါင်းလိုက်ကြပါတယ်။စွန့်ခွာသွားတဲ့စခန်းကိုတော့တွန်လိုင်းရေးတပ်ဖွဲ့တွေကဇူလိုင်လ23ရက်မှာနင်းမြေရှင်းလင်းပြုလုပ်ခဲ့ပါတယ်။အခုနှစ်မှာတင်းသားတိုက်တဲ့စီအစီမြင့်တက်လာနေပြီးစခန်းသေးတိုက်ပွဲတွေဆင်းရွက်လာနေပါတယ်။စစ်ကောင်စီဘက်ကတော့စခန်းတွေလက်လွတ်နေရသလိုစခန်းစွန့်ခွာတာတွေလည်းမကြာခဏပြုလုပ်လာနေပါတယ်။တဝက်ကြိုင်မှာမုတ်တဲ့ထန်စွာရွှာသွန်းတာနဲ့အတူလေမြတိုက်ခတ်တာတွေပါဖြစ်ပေါ်နေပါတယ်မုတ်တဲ့ဒန်စွာရွာသွန်းပြီးလေမြမှာတိုက်ခတ်နေလို့ဒဝဲမြို့အပါဝင်ဒေသအနှံမှာရေကြီးရေလျံတာလမ်းကြီးကျော်တာတစ်ပင်လဲကျတာတွေဖြစ်ပွားနေပါတယ်ဒဝဲမြို့မှာဆိုရင်ရှမ်းမအလေးဆွဲကြောင်မော်ဆေးုပ်လန်းတို့အပါဝင်အနေစုနေရာ9နေရာအလောက်မှာရေကြီးရေလျံတာတွေဖြစ်ပွားခဲ့ပါတယ်အလားတူမြို့ပေါ်ရှက်ွက်အငားရဲခွက်ကတစ်ပင်ကြီးတွေလဲကျနေကြပါတယ်တဝဲကနေတရချောင်းမြို့နဲ့ဖဲသွားတဲ့လမ်းတွေမေတ္တာမြို့ဖဲကိုသွားတဲ့လမ်းပိုက်ဖြစ်တဲ့ပကာကြီးကြီးွာတွေမှာလဲကလန်းရေကျော်နေကြပါတယ်။လောင်းမြို့နဲ့ဖဲမှာလဲပန်းနေလေတပြားကတဲ့ကြီးစားတဲ့ကြီးွာတွေမှာကလန်းရေကျော်တာတွေဖြစ်ပွားနေပါတယ်။ရှိဖီမြို့နဲ့ဖဲမှာလဲကလန်းရေကျော်နေပြီးဂလုတ်တာကလီအောင်ဆန်တော်ရှင်ဖရာတွန်းလန်းစားတဲ့နေရာတွေမှာဖြစ်ပွားနေတာပါ။ဒ
တဝက်ခဲတခုလိုနေပါမာလေးလက်စစ်မြေတွေပြတောင်းနေကြပါတယ်လက်ဝင်းတွေထဲကစပါးပင်တွေလည်းရေမြုပ်နေကြလို့လက်သမားတွေစိုးရိမ်နေကြရပါတယ်မိုးစလာကတော့တနင်္လာနေ့တိုင်းတရှောင်းမှာလာမယ့်20လနေ့အတွင်းမိုးဆက်ကြီးနေမယ်လို့ထုတ်ပြန်ထားပါတယ်တနင်္လာနေ့တိုင်းစစ်ကောင်စီဝန်ကြီးအေရကအဆောင်အယက်တိုင်းအလောင်းရေမြောင်တဲ့တွေ့ရှိခဲ့ပါတယ် စစ်ကောင်စီဝန်ကြီးအေရနဲ့မရီလန်ပိုဂရိကဆေးကိုချားကရေမြောင်တဲ့ဇူလိုင်လ23ရက်မနေ့ပိုက်ကတွေ့ရှိခဲ့တာပါအရက်မူပြီးအပေါ်သွားရာကနေ့ရေမြောင်တဲ့ပြုတ်ကျသေးဆိုတာဖြစ်နိုင်တယ်လို့မြို့ခံတွေကယူဆနေကြပါတယ်အလောင်းကိုရှာဖွေနေတာတော့၃ရက်ဆက်ရှိနေပြီမဲ့ဒီနေ့မှတွေ့ရှိခဲ့တာပါစစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နေကြီးအောင်တိုက်သူဒေသခံလူငယ်6ဦးသေဆိုပြီးတဆယ်ကျော်တန်ရ
တန်းရခဲ့တာပါဇူလိုင်လ23ရက်ကစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်နဲ့ပူးပေါင်းတပ်တွေကြားကြောက်တန်းလေးရွာနာမှာတိုက်ပွဲဖြစ်ပွားခဲ့တာပါတိုက်ပွဲဖြစ်နေချိန်ဒေသရအခြေဆိုင်စစ်ကောင်စီအမြောက်တန်းရင်330ကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့ပါတယ်လက်နက်ကြီးကြီးတွေဟာပင်ကတော့ကိုရွာတဲ့ကြောက်ပောက်ခွဲခဲ့လို့ဒေသခံတွေတိတ်ကြီးအတန်းရရှာခဲ့ကြတာပါသိဆုံးသူတွေတဲ့အသက်16နှစ်ကနေ30ကျော်လူငယ်အမျိုးသား6ဦးပါဝင်ပြီးအမျိုးသမီး9ဦးအပါအဝင်ဒေသခံ12ဦးကတော့တရားအရရှိခဲ့ကြပါတယ်။တရားရသူတွေထဲကပြင်ထန်တဲ့သူတွေကိုတက်တူစီယိုကိုပို့ဆောင်ထားပြီးကြာတဲ့သူတွေကိုတော့တေစရတိုင်နေစီယိုကိုတင်ပို့ထားရပါတယ်။စစ်ကောင်စီရဲ့အရှိမြောင်တိုက်စစ်ဌာနချုပ်ကိုတည်ယူလိုက်ပြီးလို့ကိုကန့်တက်ကသတင်းထုတ်ပြန်ပါတယ်။ဇူလိုင်လ25ရက်မနေ့၄နာရီမှာတိတ်ပိုက်လိုက်တာလို့ဆိုပါတယ်။စတင်တိုက်ခိုက်တဲ့အခြေကစပြီး23ရက်မြောက်မှာလာရှုံမြို့လောကလုံးမြောက်တွားပြီးဖြစ်ပြီးတွန်လိုင်ရဲ့တမိုင်းဝင်အောင်ပွဲတစ်ခုလည်းဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါဟာတိုက်စစ်ဌာနချုပ်တစ်ခုကိုပထမဆုံးတိတ်ပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်။လာရှုံမြို့ထံမှာတော့ပစ်ခတ်မှုတွေဖြစ်ပွားနေဆဲလို့ဆိုပါတယ်။ထိုင်းမှာညဖက်မုတ်ထွေအဝဲတဲ့မြန်မာနိုင်ငံသားလူငင်းဦးကားတိုက်ခံရပြီးသေဆုံးသွားပါတယ်။အဲ့ဒီဖြစ်စဉ်ဟာထန်းနိုင်ငံစူပန်ဘိုရီခိုင်မှာဇူလိုင်လ23ရက်မှာဖြစ်ပွားခဲ့တာပါ။ည9နာရီလောက်မဟုတ်ဘဲကာလန်ကူရဲ့အခြေပစ်ကတ်ကားတစ်စီးကဝင်တိုက်ခဲ့တာဖြစ်ပါတယ်။လမ်းတစ်လျှောက်မှောင်မဲနေလို့လက်ဖြတ်ကူတွေကိုမမြင်ပဲဝင်တိုက်မိတာလို့ကာသမကဝန်ခံထားပါတယ်။သေဆုံးသူတွေကအသက်19နှစ်အရွယ်သားရှိသေးတဲ့လူငယ်တွေပါ။ကားတိုက်ခံရတဲ့အခြေကစေးအဖွဲ့တွေရောက်လာခဲ့ပေမဲ့တန်အပြင်းတန်လို့တေဆုပ်သွားရတာလို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မြန်မာနိုင်ငံသားများကပ်ဘေးပေါင်းကနေအမြတ်ဆုံးလွတ်မြောက်နိုင်ပါစေလို့ www.watchpoint.tar ကစုမောကောင်းတောင်းလိုက်ပါတယ်ခင်ဗျာ။